Ya Shindu Yadana Hito Yaji, a Jubo, no? Kala Dambadini is only there. Odana, Obada, the Maya, Obadi, the Maya, Locoso, added, living Raviashi, Pundana, Muya. Adana in it, they don't get at the Pia Londo, the Medaga. Adana went to love you, Solution. It got no more than you. The matter we got Nabana Gomatandigo. All these of Linkarubaka and Yando die on. The needed Jaja go by me at the chance of the Barami go. Sitting Sibudo, Mumia the Meda Sipare. Any the Meda de me, 2 meters, Yadegale, Tova, Madana, we have been Mabu, Melu. 2 meters, Yade Boab, Zabini was Zabi, giving Raviashi and Kanakana Dola. Maybe a Labina Danya, usually at the Baramedia about the good pigeon, Dilu Sayavare. Tanja, Mimi Gorenga. Mamada, we bought Navana Longaya de my joint at the Mimi go loving Higo Kazan needed the best he do. The Marusi Mati Alombo, no? The best he do. The best he needed Mega Lune Ale. The web needed Mega Lune Aleves. The Mada we got Nabana goes in danger. Ta Adamia, don't get that Sosoma Billy Mail, you say about it. Tojingama Mega Lune Ale. They are allowed to meet us here, Sosoma Jedigo, Uti, Bansim Mido. Yibu Yajan Defenka Gana Lay. Did you well and shall we Azajim? Lunga Yadigo let the Fanga Vision lay. Suvira, she and the Baramigo Gunibi Pigeon, Sibu Bini Bare. Yadana Bojano Bafiladle, Tenima Moso Dia. Suvira, she and the Siada the Indo Yapide, Dangan Johnny, the Yaki Lare. Drogono Ye de Madagaro. Venu Bogo Veciti Body, Nibiro Tamalaya be deco Messi. There go with my baby inside, Lilo the body at him, a bill of Daja Babu. There go when Billy do, Vasila the lay. Ah, they were not Valana Sura at Dango. Lumania Dobby Bombo, Sindra, Miwa Sigayam, Mangala Mapico. Lumai Dine, Bombo, Sindra, Miwa Sigayam, Mabuma, Dali, Mangala City, so that Yaho did not run it any book. The Mozone Dobby Bombo meet at the Mega Lulling has said that the young Lebagan. Tangana need a Tanga Mozona need a Mozos and say that they goose a bit up. 2 minutes here they go, Dorema Bitagabi. The Mozoya Sazon Janet, Luby, Lulogan, the Famjan Yoshi Bagan. Duro did a Yoshi Jingala, the Baba made a look, also added, he may say, young mother, Monsieur, they don't get a yak. Yigi Yango Dobby Damide, Madu Garaga, Canton Johi. Took it to a Jingaga, Lure Gibo. Luro Gala, the Danga, Yomes, and he didn't sit there. Yimi Baria, giving Gravia, yet. The Vin Dawagari, left the Gonkin Bare. Luro the Nidina, Disney, Mibado yet, Dila, Gonjezune, Gulu Kit, Nidia, when you might Disney, Mibado, Gonjezu. Dila Gonjezu. The judge do you may look Musaya Bajan. Need the Dana Madisi that Dila. I need the Dana Madisi needed Ludaria, Dila Gonjezuga, Bovido, Raga, Donda, Mohari, Combare, the Boshiva. Raga Donda Mohari, Combare, the Boshio Magabu. Even nobody again, giving Raviashi, the Vida Vagafilo, Ria, the Rogon Chicken, so in the Bogi Gon, Jesu Jima, the Drogon in Chiliane. I didn't draw on his in a Toboguri Baluble. The meeting Yango, that's a meeting. The Agudo Ganga Dugos. A believe on your own circle dolly. Lumania Dobby Bobo syndrome, he was Siga Jendi who the Agudo Ganga, a believe on your own circle lady. Address Mega Lully, they beat it not a believe of my beloved Jelia Lumina, and Tagara, Lily, and Gava the thing of yours. No? Sina Dizamo of the Idis, no?
Need the data material, Conjesu Jimala, Miki, Yango, that's a year, so that this they have the Daman Luda Duma, she didn't see him at Sitami Hoyala. Hobo, no? Yes, a gentle needed, say that. Dila Gonjesu Aze, don't hope the Madi Gonjesu Aze, don't hope Vinya Gonjesu Aze, Jimado, Mude Miva Digo, yes, that's a 9 days so that this had the Mama Agudo, say Tamule, Mohoba, no? Toge to Jingaga, the Mibadi, Gonjesu, and Jimani, the Mibadi, the Mibadi go, that's a like the Agudo, Gansirinariga to go, believe to your own pocha like this. What I like the Jingajaro Yama Bab Chilla, look me in the Duga. A believe my doggy, the Duga, Giliniari, at that Luma, Bapin, Kadi, Wibadi. Do you liar, Gadiga, a believe my DC at the Kudo Gani, a job being named a Kudo Gun here, a job a Queen Yadila, meow. Pelumia, the land of me, Tu me da shende ko yewe jan ganam biro barmi jini de kudo gahu. Tu me da shende thamma siputa de tamata vipadana bhavana lo khoso adde. Ado adde music li po, no? Kamu kudo ni nge ro si kong si ba lai me. Ni nge si li me lo pyo ya ra ka le. Yodi nani ko hot dai man swa ti chin so de nama rupa parisida nya. A jaw dia jo dia de ko hot dai man swa ti chin so de pisa parika nya di nya an sin ati san yin mi ro ya ko ma paw bu. Ba jaw le? Dinama Ruba Brisida Yana, Bisha Briga, Yanaba Yashi, the Dragoni, a Belivogo, Majabu, Niada Gadiga, Layagadi, Yere, Sula, Dada, Bamire, Subida, Dilo, Tegramiama, Prince of Tabar. Taja Duga, a Belivo Jaro, the Esseno Atiro, Yabo, Mabo, Dodo, Leduma, music, live sit and loud of Chibali, no? Drogondo and Ning and Babo Yajin Haledu, the Mengala de Kupida, Mengala de Kupini, the address, the Mengala Diaga. Go Conjo Janda lady Yashi on your song, pay named the son in Shibi Melo, Agudo Ganga, Himani. Hima that the Agudo Ganga, available of Visha later, you can need a hale, you will a car grant, Madame Chebagan, a good way body in no? The dignity way body, Diana, Joniari, address. And in the Gamo Gudo, the Joe Biboya, a car grant, Madame Chebagan. Lady Jenegava, the Gala Balo, with no Dumida, she did a barmy village of Basibale. Yapsibabi, huh? The Yapsida and Kinkama Daudiga, Gonda de Joe. Siki, a chorus, Gilan Kibo, no? Lady Mona Kibo Javi. Kibo lady a Kinkama. The Marusi, Meti alone, the Niasin of Ganga, Mega Lulian Boga, and young lad. Rawaga Bapinile, Yiremangaji Sini. Bani Vinidanga, Jizava, no? Najiza Vida Jingajara, Dingaga Nivido, this Lego, Asama Vido, Pazadi Havido, Mubu and Laila. Levo Majid, the Modari, Jauno, Wani, or Jade. Korma Mesovia, Gero Mubavia, Korma Mesovia, Gero Mubavia, so we fear Daja. Rigajara, Dingajiga, Gorma Sure, the Galo, Adani, Jalitan, and no so far. Drogodo name. And he gave me a bomb for it, and he went sick of here, again, the Mangala Shire, Diganiga, Jubigoya, a carquet, and anything like. Then I think Hajara, do Gorma Sure, Adani, Jalitan, Yamiro, the Riavi. Oh, ladies in a Gavada, living around Piachenga. Do me that she go, no ladies in a Gavada, Gorma, and you see the Piachin mail, Nilo Jadic, Benny, the gun to Jalen. I don't need that Jadic, Benny, he's a Galigo, Jambiro, Mayalatane, or Naya Siafi, do me that she did, Gorma, and you see the Piachin, Babago, so we don't think him. Gorma Piachin, window, Muya, did that, or Yolo, and say that thing. Kida Kana, Nava, my celebrity, Jenny like Bare. Majami Chinga dream Mabe, Nava Madadan goes on video. Tongaba and the video, Lumia Vida, Doughty, Mamu Gona do Labi Chit. In the Google Jambi Nice and Gilan, no? Ladies in a Gavada, so the Kigo, Kajo Lagate, Bogos, no Ugo. The Uga Barmi Semago, Pigeon named it at the Piazzi, Yoshi, let the Uma Nava Mabe, she did a Pajan.
Bayoga, Wibadi, Kore, said, shoot that water. Bayoga, Wibadi, Suraga, Vanaga, Kamugudo, go, Buboya, address, Kamugudo, do, Majulo's name. Lola Bayoga, said, shoot that water, and Bayoga, Wibadi, kit. Amigo Davido, not me, that Bayoga, just see good. Again, do me that she and they go that celebrity, bar me, Piviro. Kamu good or ego Sibu Gamer solution, Dilo available man, Lily Senek about the thing of Gala, Balloon celebrate, Gillingham Bamla, and Gillingham. Dilo Diniama available man, Jelly and Chinkama, you can lead the cook at Loda, and you business Yana Dila, Dilo Maumi, no? Good people, Nava to Yogabi, Nava Yodan Chinkama, Naga Balo. Najiro, Nagli Sarabe, to Akudugan, Masibu, to let Godangan Tassidora, Hodamula. Najiga, Nadi go Sare, Nadi Diga, let do the Dide, Nasare, do the Dide, Naga, let do the Dide, Hope Yangonia, as a Gonum Sajara, a sin. You know, Duma, Duja Yariga, Tabiro, Melonjula, Nujugan. Any Duja Yadi, Lonju, Nibi Melo, Duma, Papidwale. Gala Dambadi Line, the Kajiz of a Johnny Polar and Lautima, Mugondali Lapsite. The Kudon Kaniga, Konaga. Do me that she had to go. You will young gun beat pigeons, he will big head, Barami Gudo, Ganiga, lots of beat address. He got Mugudo Gan, the cook and lots of they don't like the Aka Lautima, Mugondali to Lapsite. A year young Chinkama, Danaba, we are busy and beauty. She and beauty, Chinkama, Mesa, Rockador. Like that thing, I do go give amazing. Oh, Tomarusi, to any Toba, Duna Meliga, Tomarusi, the Kovare. Tomazraga, the Arusiga, Nishake Bogo. The yard dog was Nishake Bogo, so we did Amina Maline, Dadana Bamuyabi, Yampula get. Everything I'm a viaging at Dugo, Messi, meaning on it, Maduyara, Amadan Jadwavi, Messi, Black Jadwale. Living in a cover the day, no? Duga Barmini village of Yapi Bimele Duga Nava Mave, she did. Taba Jonello me, Bioga should that was, no? Bioga said, should there be Melo, the Fantiamito Gonaga. Payajendo, Puentoya, Kid the Mayalo, Coso Ade, Galat Dambadima, Labi the Lubian Sibian. Lubian village, Jingajar of Yashinama, Gamatan, leading you. Then you beat it, Chinkama, Diaba, and Ajit and Jogo, Bamia, Atoleta, Majami, and Chinkala, and Drima, Yana Sidware. Yana Sidware, Chinkama. Do Nabawa, Domo, available man, do Jenny and Chinkaga. You didn't get it, Magamu, Agudu, Gandhi, a Jew Biboya, a Quint de Lila, but they know, Papilole. Kala Dambadi, Bedibala. Payajendo, Puerto Bobodo, Muya, Tida, a Chinka Galama, Labi, Lufia, so that Galat Dambadi, Bison, so that Didiaga. The Agudo Gandigo, a Joe Biboya, a Kakwim, on Dami Bitare. Not a good. Tojingama Duha, Mebo Niva Ya on the Gen Led with Jijan Jago, Bamia, Atogen, so that Lona Bioga in Lamabizongla, Bizongane. Bioga number descend a lebizone, Gala number descend a lebizone. Lubi Lugama Labi, Lupi again so the Gadi number descend a lemabizongla, Bizongare. Bizongare, a dojo. The Gala number, Gadi number. Bioga number, Coso Adja, the number said, don't burn a bizongavi, a church at Lebatore. Lebatore at the Tobago, the Nabo Asashi, Todo body, my building it, Magamu Agudo, Gandhi. A Jew Biboya, a Karaquin, then in Lila, Matino. Kala Dambadi got Damitare, address to Agudu, Gamiadi, a Jew Mabino, a Gavi, the Gala Dambadi. Faya Puentondo, Mujin Sode, Gala Dambadi, Malabi, Lumafika, saying to Agudu Gandhi, the Celebi Dugo, a Jew Mabino, Binane, Taga. Kala Dambadi got Damitare, address a Jew Mabino, Gamuri, no? Not a good. Bayoga Dambadi, no? Bogo Diama, Yuzu Butong Tade, Magamu Agudo, Gandhi Miaza, Simetaro. Tabimelo, Eddie Magamu Agudo, Gandhi, Bayoga, Wibadi, the Coso Ade.
ဘယောကပြည့်စည်မှုမှယက်တည်ပြီးနေခဲ့မယ်ဆိုရင်သို့မဟုတ်ဘယောကတံပတ္တိတရားတွေချွတ်တဲ့ပြည့်စည်နေတဲ့ဘဝမှာယက်တည်ခဲ့မယ်ဆိုရင်ထိုအကုသိုလ်ကံဒီအကျိုးပေးဖို့ရန်အခါခွင့်သိလိမ့်မယ်နော်ဒါပေမဲ့လို့ဒီပုဂ္ဂိုလ်ကဘာဖြစ်တယ်လဲဒီကုသောကောင်းမှုကုသိုလ်ကံလေးကတိုက်တွန်းလိုက်တဲ့အတွက်ဘယောကတံပတ္တိနဲ့ပြည့်စုံနေတဲ့ဘဝမှာလာပြီးတော့ယက်တည်တယ်ဘယောကတံပတ္တိနဲ့ပြည့်စုံတဲ့ဘဝမှာလာပြီးယက်တည်တယ်ဆိုတာကဘာပြောတယ်လို့မေးရင်ပါဏာတိဗာဒာတိဟိဝိရတောကာယဝစီမနောတုစရိတာနိပုရိတိပါဏာတိဗာဒာတိဟိပါဏာတိဗာဒာဆိုတဲ့အကုသိုလ်ကံတို့ကိုဝိရတောရှောင်ကျင်လျက်ကာယဝစီမနောတုစရိတာနိကာယဝစီမနောတုစရိတရားတို့ကိုပုရိတိဖြစ်ခြင်းလေ၏သို့သက်သာချင်းစရှိတဲ့ဒီဒုစရိုက်တရားတွေကိုရှောင်ကျင်ပြီးတဲ့ရှောင်ကျင်တဲ့ကာယဒုစရိုက်တရားတွေကိုရှောင်ကျင်တဲ့ဝစီဒုစရိုက်တရားတွေကိုရှောင်ကျင်တဲ့မနောဒုစရိုက်တရားတွေကိုရှောင်ကျင်တဲ့ကာယဒုစရိုက်တရားတွေကိုဖြစ်ခြင်းနဲ့မနောဒုစရိုက်တရားတွေကိုဖြစ်ခြင်းနဲ့ဝစီဒုစရိုက်တရားတွေကိုဖြစ်ခြင်းနဲ့ကာယကံစင်ကြယ်အောင်ကြိုးစားတယ်ဝစီကံစင်ကြယ်အောင်ကြိုးစားတယ်မနောကံတွေကိုစင်ကြယ်အောင်ကြိုးစားတယ်ဖြစ်ခြင်းနဲ့ကြိုးစားပြီးအထုတ်တယ်ဘယောကတံပတ္တိစက်နဲ့ပြည့်စုံမသွားဘူးလားပြည့်စုံသွားပြီဓာတိတေဌာနိအကုသလတာဝိပေသနောကသောနာတိဓာတိတေဌာနိထိုကဲ့သို့သောအယထာနာမျိုး၌အကုသလတာအကုသောကံဤဝိပေသနောကသောအကျိုးပေးဖို့ရာအခါခွင့်သည်နတ္တိမရှိနိုင်ပြီပုဂ္ဂိုလ်တယောက်ကကာယကံဤစင်ကြယ်အောင်ကြိုးစားတယ်ဝစီကံဤလည်းစင်ကြယ်အောင်ကြိုးစားတယ်မနောကံဤလည်းစင်ကြယ်အောင်ကြိုးစားတယ်သိပြီးတော့ဖြူစင်နေပြီဘယ်လိုကြိုးစားတယ်ဒါနနဲ့လည်းကြိုးစားတယ်သီလနဲ့လည်းကြိုးစားတယ်သမထဘာဝနာတွေပွားများလျက်လည်းကြိုးစားတယ်ဝိပဿနာဘာဝနာကမ္မထန်တွေစီးပြန်လျက်လည်းကြိုးစားတယ်မိမိရဲ့စိတ်ဓာတ်တွေမိမိရဲ့ကာယကံတွေမိမိရဲ့ဝစီကံတွေမိမိရဲ့မနောကံတွေမိမိရဲ့စိတ်ဓာတ်တွေဖြူစင်တန်ရှင်းသွားအောင်ဖြစ်ခြင်းနဲ့ပါရမီအလီလီဖြစ်ခြင်းပေးတယ်နော်အဲဒီလိုဖြစ်ခြင်းလိုက်တဲ့အချိန်ခါမှာအင်းရှင်လို့ခေါ်ဆိုရမယ်ဒီစိတ်ဓာတ်တွေကိုလှမ်းကြည့်လိုက်တဲ့အချိန်ခါကျတော့ကောင်းတဲ့အကောင်းဓာတ်တွေကြီးဖြစ်နေတယ်အကောင်းဓာတ်တွေကြီးဖြစ်နေတဲ့အချိန်ခါကျတော့ဥစဉ်တို့ရွာတရားမှာဆိုကြပါစို့ရွာကံဓမြမရှိဘူးဆိုရင်ဘေးကဓမြဝင်ဖို့ရအတွက်ခက်ခဲမှုမရှိဘူးလားရှိတယ်ရွာကံဓမြတွေကသိများနေတယ်ဆိုလို့ရှိရင်လည်းဘေးကဓမြတွေဝင်ဖို့ရမလွယ်ကူဘူးလားလွယ်ကူတယ်အဲ့ဒီပုံစံအတိုင်းပဲဘဝတုရဲ့ယုံနာတန်တန်အစဉ်မှာအကုသိုလ်တရားတွေကသိများပြီကာယကံစင်ကြယ်မှုလည်းမရှိဘူးဝစီကံစင်ကြယ်မှုတွေကလည်းမရှိဘူးမနောကံစင်ကြယ်မှုတွေကလည်းမရှိဘူးအဲဒီလိုဆိုလို့ရှိရင်အတိတ်ကအကျိုးပေးဖို့ရန်စောင့်ဆိုင်နေတဲ့အကုသိုလ်ကံဒီဟာအကျိုးပေးဖို့ရန်အခါအခွင့်သိမလားဘူးလားသိလာတယ်ရွာကဓမြအပေါင်းဖော်ကိုရရှိတဲ့အတွက်ဘေးရွာကဓမြတွေဟာဒီရွာတဲ့ကိုဝင်ရောက်ဖို့ရန်လွယ်ကူသလိုပဲရွာကဓမြတခုနဲ့တူနေတဲ့ကာယကံမစင်ကြယ်မှုဝစီကံမစင်ကြယ်မှုမနောကံမစင်ကြယ်မှုဆိုတဲ့ဒီအကုသိုလ်အညစ်အကြေးတွေရှိနေတဲ့ပုဂ္ဂိုလ်တ attva ရဲ့ယုံနာတန်တန်အစဉ်တို့အတိတ်ကအကျိုးပေးဖို့ရန်အခါခွင့်ကိုစောင့်ဆိုင်နေတဲ့အကုသိုလ်ကံတွေသည်တန်းစီပြီးတော့ဝင်လာတဲ့အကျိုးပေးဖို့ရန်ခုဒီနေရာကြတော့ရွာကဓမြမရှိဘူးဘေးကဓမြတွေဝင်ဖို့ရန်ခက်ခဲတယ်လို့ပဲပုဂ္ဂိုလ်တယောက်ကဒီဘဝမှာပယောကတံပတ္တိခေါ်တဲ့စက်နဲ့ပြည့်စုံအောင်ကြိုးစားအထုတ်တယ်ကာယကံဤစင်ကြယ်အောင်ဝစီကံဤစင်ကြယ်အောင်မနောကံဤစင်ကြယ်အောင်သီလကျင့်စဉ်သမာဓိကျင့်စဉ်ပညာကျင့်စဉ်တွေကိုတကယ်လက်တွေ့ကျင့်ကြံပြီးတော့ပါရမီတွေဖြည့်တယ်စင်ကြယ်နေပြီနော်စင်ကြယ်နေတဲ့သူပုဂ္ဂိုလ်ရဲ့ယုံနာတန်တန်အစဉ်တို့အတိတ်ကအကျိုးပေးဖို့ရန်အခါအခွင့်စောင့်ဆိုင်နေတဲ့အကုသိုလ်ကံတွေဒီအကျိုးပေးဖို့ရန်အခွင့်ရသေးလားမရတော့မရတဲ့အတွက်ဘာဖြစ်လဲဧကံတံကုသလဒေဝဩဃသောဧကံတံတကယ်စင်စစ်ဧကံအဖြင့်ကုသလဒေဝကုသိုလ်တရားဤသာနှင့်ဩဃသောအကျိုးပေးဖို့ရန်အခါခွင့်သည်ဟောတိဖြစ်ပေါ်၍နေတတ်ပေ၏ဧကံစင်စစ်အဖြင့်ကုသိုလ်တရားတွေရဲ့အကျိုးပေးဖို့ရန်အခါခွင့်သာဖြစ်နေတတ်ပါတယ်နည်းနည်းထုံးလေးကြည့်ပေါ့နော်အင်္ဂုလိမာလမထေပဲကြည့်ကြပါစို့နော်အရှင်အင်္ဂုလိမာလမထေဟာလူတွေကိုတတ်ဖြတ်နေတဲ့ပုဂ္ဂိုလ်တူပါနော်မကောင်းဖို့အကုသိုလ်ကံတွေကိုများစွာစီးပူးနေတဲ့ပုဂ္ဂိုလ်လို့တော့မပြောနိုင်ဘူးလားပြောနိုင်တယ်ဒါပေမဲ့လို့သူကဘုရားရှင်နဲ့တွေ့တဲ့အချိန်ခါမှာဒီအကုသိုလ်လုပ်ငန်းချက်တွေကိုအလုံးစွန့်လွှတ်လိုက်တယ်စွန့်လွှတ်ပြီးတဲ့အခါသာသနာ့ဘောင်ဝင်ရောက်ပြီးရှင်ရန်ပြုတယ်
Kayakani singe on, Wazigani singe on, Monogani singe on, to get little ginger jago, Bomia Atote. Dila Jizini, Samadi Jizini, Binya Jizini go to get little, Jibi Wawa, Pigeon Light. Pigeon Light, Jinkama, not so radical psychotic. Bayoga Nabadi called it, Judah Atomu, Luna, Bioga in the Bizo Modola, Bizo Dore, Barile. Aradame, they on the good old Yadigo, Jibi, Zone Pigeon. Dila Jizin, Samadi Jizin, Binya Jizinigo, Aradame, Radako Yadi, they on Bibi, Zone Pigeon like that. Pigeon so that the Bioga Nabadi sent a Bizon Bar. I know Bizo did address, do learn you get the Agudo, Gandhi, a Jew Biboya, a Kakwe Lila, but then a Kakwe, but then address. No tell a jubilila, Mabiro. Tababio Lelo Miro. Bayoga Nambadi, Badibala. Bayoga Nambadi Nebizo, Jin so daddy, Tiaga Nebido, Agudo, Ganigo, a jubiboya, a kaku, Mother on Damitari. Dami like the Adrele, a Jew Mabino. Dini dear Hore Bogoyo. The Anna Boguri, Yaga Jogre, they may. Nene, Amia Sodro Agudo, Ganidi, Lojumida, Sigonshija Valley, no? You were my Lojumida, Sigonshima. Now Dandra Sezaga, Dandra Sezaga, Medigelo, Michaelo, Malima Gelo, Lojumia, Mida, Sigon, Sinembare. To Agudo Ganiga, Nebida, Nota, a Jew Biboya, Adre, Magonjodigo, Mimidoga, Malola, Madonda, Soyin Baloa Mele. The one of Yoga Nabadi sent a visit on Joseph Melovula. No, a day. But Yoga Nabadi called and says Raga Baburale. Mimiro is Zidago, Fusing, Dancing the off. Rada for using his figure dog engine so that long and yadigo to get let the Jija Jago, Bomia, Ato Jingo, Yoga Nabadi Selo, Covar. Rada for me, I don't book. No? Many Punya Yazia Mesure Udi Jepin. The Medapo Yazia Mesure Udi Jeffin, Dila Jet, then they go to get Pijime, Bamadi Jet, then they go to get Pijinime, Binya Jet, then they go to get Pijinime, so you maybe Nandama Bioga, Nabadi Kore said him a Bizomula, Bizonile. Bizonile, the Bioga, Nabadi Sagada, a Chejaja, Leban, Nibadi. A Joe Biboya, some say needed Agudo, Gandhi, a Joe Biboya, a Queen Yaomala, Mayara, no? Taja wasn't a good Athenian city, Boalipo, Yankimes, Mimiroma, Gadi Lambadi called a Lupi Lulogama, La Lufia Jesu, Gadi Lambadi sent a ladies on Livi. Gala Lambadi Locoto Adapia, Jendo, Ladana Puentoya, a Chinga Gala. Lambadi gone in a labido, Masonzia Bula, Sonzi Navy. Yoga Lambadi called it Dila Jezene, Lamadi Jezene. Binya Jizinego, the let the Jija Jago, Bomia Ato, named a quaint and Nani Bioga, Nabadi, and Labizo, and Josaboya, a quaint Nani Lamajomula, Johnny B. Jaja. Maybe Rovega, Bioga, Nabadi, send them, Jizo, and Josaboda, Lunire, no? Not the Kugaro Balesro, Gadi Wibadi, Gadi Nambadi. Not that the water, Umar, Gan Jones Badavi, Sagaraga, Jaja, and Point Havade, no? Pira Diniama Bogo Duman, Magomo Agudo Ganiga, Trolimiani. The Agudo Gania again, Gadi Lambadi, Madini Game, Solution, and Gadi Lambadi Raga, Babiorale, Lubi, Nabi, no, Jamabi. Lubi Nabi, Jamabi, correct, Gadi Lambadi, Mayadi, needed Rawama, a Jew Beluma, Binani, so ah, Messiah. Tabimelo. Bogo Diago Gila, Magomo, Agudo Gani, Decuga, a Jubiboya, a Kakwen de Lavi, a Kakwen de Lady, a Gadi Wibadi, correct, a Belivo, the Bomo Madwabido, Badidani Absent, Diniavi, Piavi, no? Chile, Singajara Basile, Tata Dani Gamani, Ubaganda, Warina, Wibagan, Tata do, a Belivone, Adato, Tatawa, yet, Landa night. Dani Gamani Tomagamu Agudo Gando the Uba Gandawa Chinga Laja Goye Warina the lazy Arvin We Bagamagone a Joe Weaver Dindi Baby Nija Lego E Agudo Gani a Lene Labido a Joe Bin
ကန်တခုကအကျိုးပေးလိုက်အကျိုးအာနိသင်ကုန်သွားပြီဆိုနောက်ကတခုကဝင်ပြီးအကျိုးပေးပြန်ပြီနောက်ကတခုကအကျိုးပေးဖို့ရအခါခွင့်ကုန်သွားရင်နောက်ထပ်စောင့်ဆိုင်နေတဲ့အကုသိုလ်ကံကြီးရှိပြန်တယ်အဲဒီကံကြီးကလာပြီးတော့အလှဲ့နဲ့လာပြီးကာလေနာနိရိယနိဖတာပင်တိကာလေနတရိသနာယောနိယကာလေနပိတိဝိတ္တိကာလေနအတုရကာယေကာလေနယံခအဖြစ်နိရိယငရေ၌နိဖတာပင်တိဖြစ်စေကြလေကုန်၏ကာလေနယံခတရိသနာယောနိယတရိသံမျိုး၌နိဖတာပင်တိဖြစ်စေကြလေကုန်၏ကာလေနယံခပိတိဝိတ္တိပိဋ္ဌာဘုံ၌နိဖတာပင်တိဖြစ်စေကြလေကုန်၏ကာလိနာယံခအတုရကယေအတုရကေဘုံ၌နိဖတာပင်တိဖြစ်စေကြလေကုန်၏တခါတည်းဒီအကုသိုလ်ကံကြီးကငရဲမှာဖြစ်စေတယ်တခါတည်းဒီအကုသိုလ်ကံကြီးကတိရစ္ဆာန်ဘုံမှာဖြစ်စေတယ်တခါတည်းဒီအကုသိုလ်ကံကြီးကပိဋ္ဌာဘုံမှာဖြစ်စေပြန်တယ်အကျိုးပေးကြပြန်တယ်တခါတည်းဒီအကုသိုလ်ကံကြီးကအတုရကေဘုံမှာသွားပြီးတော့အကျိုးပေးကြပြန်တယ်ဤကေနပိအတုနာအပ္ပယတောတိတဥခိပိဒောနတင်းတိဤကေနပိအတုနာရှိလျာလှစွာသောအချိန်ကာလပတ်လုံးလည်းပဲအပ္ပယတောအပယ်လေးဘုံမှတိတဥခေါင်းကိုဥခိပိတုံချီမြောင်းအံသောငှနာတင်းတိအခွင့်ကိုမပေးကြလေကုန်ရင်းမြင့်စွာသောအချိန်ကာလပတ်လုံးအပယ်လေးဘုံမှခေါင်းထောင်လာဖို့ရန်အတွက်ဘယ်တော့မှဒီအကုသိုလ်ကံကြီးကအခွင့်မပေးကြဘူးတဲ့နော်တခုအကုသိုလ်ကံတခုပြီးရင်နောက်အကုသိုလ်ကံတခုကထပ်ပြီးအကျိုးပေးပြန်တယ်အကုသိုလ်ကံတခုပြီးပြန်ရင်နောက်ထပ်အကုသိုလ်ကံတခုကအကျိုးပေးပြန်တယ်ပုံစံလေးကြည့်တော့ဦးဇင်းတို့ကပိလယဟန်ဆိုကြပါစို့နော်ကတ္တဗဘုရားရှင်လက်ထက်တော်အချိန်ခါကာလနောက်ပိုင်းမှာဒီတကသုံးပုံကိုကျွမ်းကျင်တဲ့ဆရာတော်တစ်ပါးဖြစ်ခဲ့ပါတယ်ဗိဓိကဒီကိုသိပြီးကျွမ်းကျင်လာတဲ့အချိန်ခါမှာဒီဗိဓိကဆိုတဲ့တရားများကနော်တော်တော်လေးတော့ခက်ခဲတဲ့သဘောရှိပါတယ်ခက်ခဲတယ်ဆိုတာကဒီလိုပါဇာမီကျမ်းကကျွမ်းကျင်တဲ့ပုဂ္ဂိုလ်တွေဟာသာသင်္နီးအမျိုးမျိုးရှိတဲ့အ ਨੇ ကအလတ်ဂတ္တုပမာခေါ်တဲ့မွေဖန်းတဲ့သာသင်္နီးမျိုးဖြင့်သာသင်ခဲ့မယ်ဆိုရင်တော့အဲ့ဒီဇာတိနည်းဒီမိမိကိုပြန်ပြီးဒုက္ခပေးတတ်တဲ့သဘောရှိပါတယ်ဒီကပိလယဟန်ကဒုက္ခအဲ့အလတ်ဂတ္တုပမဇာတိနည်းခေါ်တဲ့မွေဖန်းတဲ့နီးနဲ့ဒုက္ခစာကိုသင်ခဲ့တာအစိတ်ကျင့်ကြံနေတဲ့မွေဆိုတာကဖန်းတတ်ရင်တော့အန္တရာယ်သိမများပြီမဲ့မဖန်းတတ်ရင်အန္တရာယ်မများဘူးလားများတယ်ဒီတိုင်းမှာမိဒိကတေကိုသင်ယူတဲ့အခါမှာစိတ်ဓာတ်ကဖြူစင်ဖြောင်းစင်းဖို့မရှိဘူးသူတို့ဘာတွေကိုနှိမ့်ကွဖို့နှိမ်နှင်းဖို့ဆိုတဲ့ဥဒိချက်မာမနတွေဥထောင်ပြီးတော့ဒီပရိယတ်ဒီမန်ဆွယ်တွေနဲ့ဇာပိကျမ်းဂန်တွေကိုသင်ကြားခဲ့တယ်အဲဒီလိုသင်ကြားခဲ့တဲ့ပုဂ္ဂိုလ်တွေဟာဘာဖြစ်တယ်လဲသူများကဓမ္မလို့ပြောရင်သူကအဓမ္မလို့ရအောင်ပြောတတ်တယ်သူဓမ္မကအဓမ္မပါပဲလို့ဆုံးဖြတ်တဲ့ခုဆုံးဖြတ်လိုက်ရင်သူကဓမ္မဖြစ်အောင်ပြန်ပြောတတ်တယ်အဲဒီတော့တလောကဟောခဲ့တယ်လို့ပဲအဓမ္မကိုဓမ္မဓမ္မကိုအဓမ္မလို့ဒီလိုထင်ရှားပြနေတဲ့ပုဂ္ဂိုလ်တွေဒီဘာလို့တဲ့ပုဂ္ဂိုလ်တွေလဲသာသနာတော်ကိုကွယ်ပတ်စေတဲ့ပုဂ္ဂိုလ်တွေဖြစ်ကြတယ်သာသနာတော်ကိုဖြည့်ဆည်းနေတာပဲအဲဒီလိုသာသနာတော်ကိုဖြည့်ဆည်းလိုက်တဲ့အတွက်ဘာဖြစ်တယ်လဲသူကသူ့ရဲ့နောက်ကနေလိုက်ပြီးတော့အကျိုးဆောင်နေတဲ့စိတ်တူသဘောတူအကျိုးဆောင်နေတဲ့သူ့ရဲ့မိခင်သူ့ရဲ့ညီမဘိက္ခုနီမတွေပဲအားလုံးငရဲရောက်သွားကြတယ်ကတ္တဗဘုရားရှင်လက်ထက်တက်ကနေပြီးတော့ငရဲရောက်သွားပြီးတော့အသင်းတော်ဂေါရမဘုရားရှင်လက်ထက်လောက်ကြတော့ငါးဖြစ်လာပြန်တယ်အဲဒီငါးကြီးဖမ်းမိတယ်ဆိုကြပါစို့ဖမ်းမိတော့နောက်ဆုံးဒီငါးကြီးဘုရားရှင်ရောက်လာတယ်ပဲဆိုကြပါစို့လေတငါဒီလက်ထက်ကနေပြီးတော့ဝယ်တဲ့ပုဂ္ဂိုလ်တွေလက်ထက်အဲ့ဒီလက်ထက်ကနေပြီးတော့ဘုရားရှင်ရှင်ရောက်လာတယ်အယောင်စင်းကတော့အမတန်လှပါတယ်ဘာကြောင့်လဲကတ္တဗဘုရားရှင်လက်ထက်တုန်းကသူကသီလပိုင်းမှာစဉ်လဲသူတတ်နေတယ်လို့ဖြစ်ခြင်းကြတော့သီလကုသိုလ်ကံလေးတွေကအကျိုးပေးဖို့ရအခါခွင့်သိတဲ့အတွက်ရွှေငါးကြီးတော့ဖြစ်ပါရဲ့ဒါပေမဲ့ဗဇတ်ဟလိုက်တာနဲ့သိတော့ပုတ်အဲ့ဒီမှာဘုရားရှင်ကနေပြီးတော့သူ့ကိုအကျိုးကြောင့်မေးလိုက်တဲ့အခါကတ္တဗဘုရားရှင်လက်ထက်ကသူဟာဓမ္မကိုအာရမလုပ်ခဲ့မိတဲ့အာရမကိုလည်းဓမ္မလုပ်ခဲ့မိတဲ့ကပိလယဟန်ဖြစ်တဲ့အကြောင်းကိုပြိဿအလဲမှသူကပြန်ပြောတယ်ပြောပြီးတော့ကဲသင်ခုပဲသွားရမလဲလို့ပြန်မေးကြည့်လိုက်ကြတယ်မေးကြည့်လိုက်တဲ့အချိန်ကကျတော့လေ
တပည့်တော်ငရဲပြန်သွားရအောင်မယ်ဆိုပြီးပြန်ပြောပြဟုတ်တယ်မအဲ့ဒီပုံစံအတိုင်းပဲခုဒီမှာအထက်ကရာကပွင့်နေတာနော်တထတတာနိကမ္မနိဥပကန္တဝဝရိနဝရိနဝိပါကံတင်းတိတထတောအပေလေးပုံ၌အတ္တထိုအပေသားဖြစ်တဲ့တတ္တဝရဲ့တန်တာ၌ဒါနိကမ္မနိထိုအကုသိုလ်ကံတို့သည်ဥပကန္တဝခင်းကလာကြကုန်၍ဝါရိနဝါရိနတလှဲ့စီအဖြစ်ဝိပါကံမကောင်းတဲ့အကျိုးကိုတင်းတိပြည့်နေကြလေကုန်၏ကာလိနာယံခန္ဒီရေငရဲ၌နိဗ္ဗာန်ပင်တိဖြစ်စေကြလေကုန်၏ကာလိနာယံခတရိသနာယောနိယတရိသံဘုံ၌နိဗ္ဗာန်ပင်တိဖြစ်စေကြလေကုန်၏ကာလိနာယံခပိတိဝိတိယပိဋ္ဌဘုံ၌နိဗ္ဗာန်ပင်တိဖြစ်စေကြလေကုန်၏ကာလိနာယံခအတုရကယေအတုရကေဘုံ၌နိဗ္ဗာန်ပင်တိဖြစ်စေကြလေကုန်၏ယံခငရဲယံခတရိစ္ဆာန်ဘဝယံခပိဋ္ဌဘဝယံခအတုရကေဘဝဒီမှာလာပြီးတော့ဖြစ်စေတယ်စဉ်းစားကြည့်လားနော်ငရဲကကျွတ်လာတော့ကဲငရဲကြီးကကျွတ်တော့ငရဲလေးကကျွတ်တော့ပိဋ္ဌဘဝကကျွတ်တော့တရိစ္ဆာန်ဘဝရောက်တော့ဘာလုပ်တယ်ဉာဏ်စဉ်းစားကြည့်ပေါ့နော်တရိစ္ဆာန်နေနေ့စဉ်ဘာတွေလုပ်နေကြသလဲသူတို့ပြုစုလုပ်ငန်းတွေကိုပြန်ကြည့်ပါနေ့စဉ်သူတို့ဟာသူတို့ဘာလို့ရဲ့အသက်ကိုတတ်ဖြတ်ပြီးဆက်တော်နေတာတနေ့တည်းတနန်းနဲ့ဟုတ်သလားမဟုတ်ဘူးနေ့စဉ်ပဲမိုးလင်းလာတဲ့ကမိုးချုပ်တဲ့အထိပေါ့ဒီလိုမကောင်းမှုအကုသိုလ်ကံတွေကိုစိတ်ဖို့နေတဲ့ဒီတရားတူသိကြည်ပြည့်စည်သွားခဲ့ရင်ဒီအကုသိုလ်ကံတွေကဘယ်ရောက်အောင်ပြန်ပို့မလဲငရဲရောက်အောင်ပြန်ပို့ဦးမှာနော်အဲ့တော့ဒီလိုသူတော်ဘာရဲ့အသက်ကိုသိကြည်ပြည့်စည်အောင်ဖြည့်ဆည်းနေတဲ့အချင်းအခါမှာဖြစ်ပေါ်သွားတဲ့အကုသိုလ်စိတ်စေတနာဇောရီရှိပါတယ်အဲ့ဒီဇောတွေကဇောတစ်ခုသည်တစ်ချိန်သောပရိသန္တိအကျိုးကိုဖြစ်စေနိုင်တဲ့စွမ်းအားရှိတဲ့အင်အားပြည့်ဝခဲ့နော်ဒီတော့တသက်တာကာလပတ်လုံးဒီလိုမကောင်းမှုတွေကိုသိဖို့ခဲ့မယ်ဆိုလို့ရှိရင်မကောင်းမှုအကုသိုလ်ဘုံဘယ်လောက်များမလဲမျက်စိတစ်ပြည့်တရားတစ်ပြည့်အတွင်းမှာဒီလိုအကုသိုလ်ဇောဝိသီပေါင်းသည်အကျဉ်းပေါင်းဂရေနဲ့ချီပြီးဖြစ်နေတဲ့သဘောရှိပါတယ်နော်ဒီနေ့တည်းတဏ္ဍာနဲ့လည်းမဟုတ်ပဲနေ့စဉ်ဖြစ်နေတဲ့အတွက်ဒီတော်ရဲ့တန်တမှာမကောင်းမှုအကုသိုလ်ကံတွေဘယ်လောက်များမယ်ဆိုတာခံမှန်းကြည့်ပြီနော်ဒါကြောင့်ဒီအကုသိုလ်ကံတွေကဒီတော်ရဲ့တန်တန်ကိုချင်းကလာပြီးတော့မလုပ်တယ်ဝါရိနာတလှဲ့စီအဖြစ်ဝိပါကမကောင်းတဲ့အကျိုးကိုတင်းတီးပေး၍နေကြလေကုန်၏တလဲပြီးသူပြီးငါပြီးသူဆိုပြီးတော့တခုစီဒီအကုသိုလ်ကံတွေကအကျိုးပေးနေကြတယ်အကျိုးပေးနေတဲ့အတွက်ဘာဖြစ်လဲဒီကိနာပိအတုနာအပါယတောတိတဥခိပိဒုဏဒန္တိဒီကိနာပိအတုနာရှိလျာလာစွာသောအချိန်ကာလအဖြစ်တော်လည်းပဲအပါယတောအပေလေးဘုံမှာတိတဥခေါင်ကိုဥခိပိဒုချင်းမြောင်ချင်းငါနာတင်းတိအခွင့်ကိုမပေးကြလေကုန်ရှင်းမြင့်စွာသောအချိန်ကာလပတ်လုံးအပေလေးဘုံမှာဥခေါင်ကိုချင်းမြောက်ဖို့ရန်အတွက်အခါခွင့်မပေးတော့ဘူးနော်မပေးတဲ့အတွက်ဘာဖြစ်သလဲဧဝံဂတိတံပါတိပฏิပါဟိတတဝိပါကဓာတောအတကွန်တန္တိဂတိဝိပါတိယအာဂမဝိပိသန္တိတိပဇာနာတိဧဝံဤသို့လျင်ဂတိတံပါတိပฏิပါဟိတတဂတိတံပါတိကတားမြစ်ထားတဲ့အတွက်ကြောင့်ဝိပါကအကျိုးကိုဓာတောပေးခြင်းကအတကွန်တန္တိမစွမ်းနိုင်ကြတဲ့အကုသိုလ်ကံတို့သည်ဂတိဝိပါတိတရားကိုအာဂမအစွဲပြုဝိပိသန္တိအကျိုးပေးနိုင်ကြလေကုန်၏ဣတိဤသို့လျင်တတ္ထကတောသုံးလောကထောတရှင်တော်များဖျားသည်ပဇာနာတိကိုယ်ွယ်ပြားသိသိတော်မူပါ၏ဘုရားရှင်သိတော်မူတဲ့အကြောင်းကိုဖွင့်ထားတာနော်ဂတိတံပါတိမာနယတ္တိနေခဲ့မယ်ဆိုရင်ဒီအကုသိုလ်ကံဒီဟာအကျိုးပေးဖို့ရန်အခါခွင့်တော့မသိဘူးဒါပေမဲ့လို့ဒီပုဂ္ဂိုလ်ကဂတိတံပါတိမှာယတ္တိနှိမ့်တဲ့စွမ်းအားမရှိပဲဂတိဝိပတ္တိလို့ခေါ်ဆိုအပ်တဲ့အပယ်လေးပုံမှာသွားပြီးတော့ယတ္တိခဲ့တယ်ခုနကကပိလယဟန်တို့လိုပဲနော်သူကအနှစ်2000တိုင်တဲ့ကတ္တဗဘုရားရှင်သာသနာတော်မှာပရိယတ္တိတရားတွေကိုဖြည့်ကျင်ခဲ့တဲ့ပုဂ္ဂိုလ်သီလလည်းတအားသမျှဖြည့်ကျင်ခဲ့တဲ့ပုဂ္ဂိုလ်ပါဒီသီလကိုဖြည့်ကျင်နေတဲ့ကုသိုလ်ကံတွေဒီပရိယတ္တိတရားတွေကိုလေ့ကျင့်နေတဲ့ဒီကုသိုလ်ကံတွေဓမ္မသဝနာဓမ္မဒေသနာဆိုတဲ့ဒီကံတွေစိတ်ထားတဲ့ဖြူစင်ဖြောင်းခြင်းခဲ့မယ်ဆိုရင်အကျိုးပေးဖို့ရန်အခါခွင့်ကောင်းနေတဲ့ကံတွေပါဒါပေမဲ့အဲ့ဒီကံတွေကအကျိုးပေးဖို့ရန်အခါခွင့်မသိဘူးဂ
တိတံပတ္တိမာသာဆက်လက်ပြီးဒီနေမယ်ဆိုလို့ရှိရင်တော့သူ့အဖို့ခဏကမကောင်းတဲ့အကုသိုလ်ကံတွေလည်းအကျိုးပေးဖို့ရန်အခါကွယ်မသိမှုပဲဒါပေမဲ့သူဂတိဝိပတ္တိဖြစ်သွားတယ်ဂတိတံပတ္တိကနေဂတိဝိပတ္တိအစဉ်ကိုကုသွားလိုက်တဲ့အခါဂတိဝိပတ္တိကိုအစွဲပြုပြီးတော့သူပြုခဲ့တဲ့မကောင်းမှုအကုသိုလ်ကံတွေဒီအကျိုးပေးဖို့ရန်အခါကွယ်သိမလားဘူးလားသိလာတယ်ဒါကြောင့်သိကြဖို့ကောင်းတယ်နော်ခုလိုဂတိတံပတ္တိလေးနဲ့ပြည့်စုံနေတဲ့အချိန်ခါမှာမိမိတို့ဘက်ကဘယောကတံပတ္တိဆိုတဲ့စက်ကလေးနဲ့ပြည့်ပြည့်စုံစုံဖြစ်အောင်ကြိုးစားထားဖို့မလိုဘူးလားလိုအပ်တယ်ခုဒီကပိလယဟန်ကြည့်လိုက်ရင်သူကဘာချွတ်တက်သွားလဲဘယောကတံပတ္တိခေါ်တဲ့မဲဖို့နိဗ္ဗာန်ရာအကြောင်းလုံးလဘယောကတွေသူ့မှာချွတ်တယ်မသွားဘူးလားချွတ်တက်သွားတယ်ဘယောကဝိပတ္တိဖြစ်တယ်သူ့ရဲ့ကြိုးစားအထောက်မှုသည်မှန်ကန်သောကြိုးစားအထောက်မှုဖြစ်ခဲ့လားမဖြစ်ဘူးမာယွေနဲ့ကြိုးစားအထောက်မှုတွေဖြစ်သွားတယ်ဓမ္မကိုသူများကဓမ္မဆိုရင်သူကအဓမ္မလုပ်တယ်ရအောင်ကိုချတယ်သူများကအဓမ္မပါဆိုတာကိုလည်းဓမ္မဖြစ်အောင်တအားညင်းတယ်ဓမ္မဖြစ်အောင်ကိုပြုလုပ်တယ်ဘုရားရှင်ရဲ့သာသနာတော်ကိုအရှိခင်ကတည်တတ်အောင်မကြိုးစားပဲကွယ်ပတ်အောင်ကြိုးစားအထောက်ခဲ့တယ်ဒီအကုသိုလ်ကံဘယောကချွတ်တက်သွားတယ်နော်ဘယောကပြည့်စည်သွားတဲ့အတွက်ထိုပုဂ္ဂိုလ်ဒီဂတိဝိပတ္တိသို့ရောက်ရှိသွားပြီဂတိဝိပတ္တိခေါ်တဲ့ဂတိတရားကပြည့်စည်သွားတဲ့အတွက်ဂတိဝိပတ္တိကိုအကြောင်းပြုပြီးတော့အကုသိုလ်ကံတွေဟာတလှည့်ပြီးတလှည့်အကျိုးပေးလိုက်တာအပယ်လေးဘုံမှာကောင်းတော်ခွင့်ရသေးလားမရတော့ဘူးဒီနေ့ဒီကပိလယဟန်ပဲမှရှိလဲမရဲမှာပဲရှိနေသေးတယ်နောက်ထပ်သူကျွတ်လာရင်လေဒီငရဲကိုပြန်ရောက်ဖို့ဆိုတဲ့အခါအခွင့်နေသူ့မှာများစွာစီကြိုမနေဘူးလားစီကြိုနေတယ်သိကြောက်ဖို့ကောင်းတယ်နော်ကဲနောက်တစ်ခုမြတ်စွာဘုရားတည်တော်မူတဲ့ဉာဏ်တော်နဲ့ပတ်သက်ပြီးထေကရကဖွင့်ထားပြန်တယ်တရားပုဂ္ဂိုလ်တ attva တုံးမှာမြတ်စွာသောအကုသိုလ်ကံရှိနေပြန်တယ်အဲ့ဒီအကုသိုလ်ကံတွေတော်များများရှိနေတဲ့ဒီတရားတူမှာဘာဖြစ်တယ်လဲဆိုတော့ဥပရိတံပတ္တိနဲ့ပြည့်စုံနေခဲ့မယ်ဆိုလို့ရှိရင်တော့ဒီအကုသိုလ်ကံတွေဟာအကျိုးပေးဖို့ရအခါအခွင့်မသိဘူးဒါပေမဲ့တကုသောမကောင်းမှုအကုသိုလ်ကံကြောင့်ဥပရိတံပတ္တိပျက်စီးပြီးတော့ဥပရိဝိပတ္တိဥပရိရုပ်ရည်ကပျက်စီးသွားပြီချွတ်တက်သွားပြီကိုယ်ရင်ခံချွတ်တက်သွားတယ်ဥပရိဝိပတ္တိမှာယတ္တိခွင့်ရနေတယ်ယတ္တိခွင့်ရနေတဲ့ထိုပုဂ္ဂိုလ်မှာဘာဖြစ်လဲဒုဗ္ဗနအယောင်အစင်းကလည်းမလှဘူးဒုရူပပုံသဏ္ဍာန်ကလည်းအချိုးမကျဘူးဒုရူပအသွင်အပြင်းတွေကလည်းအချိုးမကျဘူးဒုတန်တိတပုံသဏ္ဍာန်ကလည်းအချိုးမကျဘူးညကပြောခဲ့သလိုပေါ့လားနော်အသားကြည့်တော့လဲတပိတ်အောင်ခါကြည့်တော့လဲလိန်ခါလက်ဝင်းကြည့်လိုက်တော့လဲဖားလက်ဝင်းပဲဟုတ်တယ်မလားပုံစံကနည်းနည်းလေးမှအချိုးမကျဘူးဘိပိစရွှင်ရှာစက်စုပ်ပဲကောင်းတယ်ပိသာစတတိတာတဲ့လူလို့သာပြောရတယ်သူကြည့်လိုက်ရင်တစီမြေပုတ်လို့ဖြစ်နေတယ်မြေပုတ်ဘလူးနဲ့သိတူတယ်တဲ့ပြည်သက်တွေမြေပုတ်ဘလူးမြင်မှုကြတာဟမ်မမြင်ဘူးတော့ပဲကောင်းမှထင်တယ်နော်ကဲမြေပုတ်ဘလူးနဲ့တူတယ်နော်သောတာစေဓာတိယကုသယံဒါသဇာတာဣမာနိဧဒတအနုစဝိကာနိတိသဗ္ဗနိနာကိလေသာကာမနိကာရင်တိအန္တမသောပုပ္ပသတ္တကကာမဥပဒါယဝန်းနေဖို့ကောင်းမွန်လေးပဲနော်သောထိုပုဂ္ဂိုလ်သည်သစေအကယ်၍ဓာတိယကျွမ်းမဤကုသယံဝန္ကြတိုက်၌ဒါသဇာတော်မွေးဖွာလာတဲ့ကျွန်းသည်သစေဟောတိအကယ်၍ဖြစ်ညာအဣမာနိဤမကောင်းမှုအကုသိုလ်လုပ်ငန်းရတို့သည်ကဧတတထိုပုဂ္ဂိုလ်အားနှုတ်စုဝိကာနိလျောက်ပတ်ကုန်၏ဟောဒီလုပ်ငန်းရတည်းဒီပုဂ္ဂိုလ်တို့နဲ့တော်တယ်သူကကံကအမိပေးလာပြီနော်ဣတိဤသို့လျင်သဗ္ဗနိကိလေသာကမ္မနိညင်နွမ်းစေတတ်တဲ့မကောင်းမှုလုပ်ငန်းရအလုံးတို့ကိုနံထိုပုဂ္ဂိုလ်ကိုကာရင်တိပြုလုပ်စေကြလေကုန်၏မကောင်းတဲ့အောက်တန်းကျတဲ့လုပ်ငန်းရမှန်သမျှကိုဒီပုဂ္ဂိုလ်ကအကုန်လုံးခိုင်းတော့တာပဲနော်သူ့ပုံသဏ္ဍာန်ကကောင်းတဲ့လုပ်ငန်းရကိုခိုင်းဖို့ကောင်းတဲ့ပုံသဏ္ဍာန်မျိုးမဟုတ်ဘူးသူ့အသွင်အပြင်ကမကောင်းတဲ့ညစ်ပတ်ပရင်နေတဲ့လုပ်ငန်းရတွေကိုပဲခိုင်းဖို့ကောင်းတဲ့ပုံသဏ္ဍာန်ဖြစ်နေတယ်ကြောက်ဖို့မကောင်းဘူးလားနော်နည်းနည်းတည်းစိတ်ထားလေးတွေကိုပြုပြင်ပြောင်းလဲရင်မလုပ်တတ်တဲ့အတွက်ဒီလိုအကျိုးလေးတွေကလတ်လတ်ပေးနေတာဘာလဲဆိုလို့ရှိရင်အန္တမသောပုပ္ပသတ္တကကာမဥပါဒယရုပ်စွာအစုံအပြင်ပြောမယ်ဆိုလို့ရှိရင်တော့
အမိုက်သွန်တဲ့ဘဝအထိအဲ့ဒီလိုညှဉ်းနှွမ်းပေးရင်နေတဲ့လုပ်ငန်းရပ်တွေကိုပဲသူအပြုလုပ်ခိုင်းတော့တယ်တဲ့နော်သာစေအိဒီဟောတိဣမာနိဣတိတအနုသုိကာနိတိသဗ္ဗနိနာဟတ္တိဗတ္တပသနာတိနိကိလေသာကမ္မနိကာရင်တိဣတိအမျိုးသမီးသည်သာစေဟောတိအကယ်၍ဖြစ်ညာအံအဲ့ဒီပုဂ္ဂိုလ်ဟာပေါ့အကယ်၍အမျိုးသမီးဖြစ်ခဲ့မယ်ဆိုရင်နော်ဣတိတဤအမျိုးသမီးအားဣမာနိဤမကောင်းတဲ့ညှဉ်းနှွမ်းတဲ့အလုတ်တို့သည်အနုသုိကာနိလျှောက်ပတ်ကုန်၏ဣတိဤသို့လျင်ဟတ္တိဗတ္တပသနာတိနိသင်္သာမြင်သာအစရှိသောအစာတို့ကိုချက်ပြုတ်စေတတ်တဲ့လုပ်ငန်းရပ်တို့ကိုလုပ်ငန်းရပ်အစာရှိကုန်သောသဗ္ဗနိကိလေသာကမ္မနှင့်အလွန်ညစ်ပတ်ပေတဲ့လုပ်ငန်းရပ်တို့ကိုကာရင်တိပြုစေကြလေကုန်၏အဲ့ဒီအမျိုးသမီးကိုခိုင်းရင်ဘယ်လိုခိုင်းလဲသင်္သာရီအချက်ခိုင်းတယ်မြင်သာရီအချက်ခိုင်းတယ်သင်္ချီအကျုံးခိုင်းတယ်မြင်းချီအကျုံးခိုင်းတယ်စသည်ဖြင့်ပေါ့လေညစ်ပတ်ပေတဲ့လုပ်ငန်းရပ်မှန်သမျှကိုဒီပုဂ္ဂိုလ်ကိုဒီဒင်းနဲ့တော်တယ်ဆိုပြီးတော့ဒင်းကိုပဲခိုင်းကြတယ်နော်ကုလကေဟေဇာတံပိပလိန်တတယမနာရဇပုရိသကေယဓာတိတိတေညာခတဝဗန္တိတဝကေသန္တိအမျိုးကောင်းသားအမျိုးကောင်းသမီးတို့ရဲ့အိမ်မှာသွားပြီးတော့သားသမီးအဖြစ်နဲ့မွေးဖွားရတယ်ပဲထားအောင်တော့နော်မင်းကြီးယောက်ျားတွေကမသိလို့ဒီအိမ်ရောက်ရှိလာလို့မိဘတွေမတွေ့ပဲဒီသားသမီးကိုသာတွေ့တယ်ဆိုလို့ရှိရင်ဘာလုပ်တယ်လဲအိမ်ပေါက်ကျွန်းလို့ယူဆပြီးတဲ့အခါကျတော့သူတို့ကတခါတည်းထုရိုက်ပုတ်ပြီးတော့အကုန်လုံးထွက်သွားကြတယ်။ဘာဖြစ်လို့လဲ။သူကံကဒီလိုပြုလုပ်ဖို့ရအတွက်တီးထောင်ဖန်တီးထားတယ်နော်။ဒါကြောင့်ဒီကံလေးတွေရဲ့ကံရဲ့အကျိုးကိုတတ်သိနားလည်နေတဲ့ပုဂ္ဂိုလ်တွေကမိမိတို့ရဲ့ကံလေးတွေကိုမိမိတို့ဖြူစင်အောင်စင်ကြင်အောင်ထူထောင်ဖို့မကောင်းဘူးလား။ကောင်းပါသို့တော့ဘုန်းကြီးပြောနေတာကနော်။ဘဝကိုလိုလဲတတ်မရမယ်လို့ဘုန်းကြီးမဆိုလိုပါဘူး။သို့တော့ဘဝဆုံးအောင်မပြည့်လို့နိုင်သေးတဲ့ပုဂ္ဂိုလ်ရဲ့အတွက်ဖြူစင်တဲ့ကံလေးတွေကိုထူထောင်ဖို့တော့လိုအပ်တယ်လို့ဒါကိုပြောလိုတာပါနော်ဒီတော့ဒီနေရာမှာသူကျွဲတူရဲ့ချွေးမလေးတယောက်ကိုတော့အထက်ကကပုံစံဖွင့်ပြီးတော့ပြထားပါတယ်ဒါပြင်နဲ့သူကအဲ့ဒီသူကျွဲရဲ့ချွေးမကဘယ်လိုချွေးမဖြစ်တယ်ဆိုတာကိုသူကဖော်မပြတော့ဘုန်းကြီးလည်းမပြောတတ်ဘူးကဲဒီတော့ပြောလိုက်ကြအောင်နော်ကဲဒီနေရာမှာဘာပြောတယ်ဆိုတော့ဧဝံဥပရိတံပတ္တိပฏิပါဟိတတဝိပါကန္တတောအတ္တကွန်ဒါနံအတ္တကွန်ဒါနိဥပရိဝိပါတိအာဂမဝိပိသန္တိပိပဇာနာတိဧဝံဤသို့လျှင်ဥပရိတံပတ္တိပฏิပါဟိတတဥပရိတံပတ္တိနှင့်ပြည့်စုံခြင်းဥပရိတံပတ္တိနှင့်ပြည့်စုံခြင်းဟုခေါ်ဆိုအပ်သောဥပရိတံပတ္တိတရားကတတ်မြင်ထအပ်သည့်အတွက်ကြောင့်ဝိပါကအကျော်ကိုတတ်တုံပိခြင်းကအတ္တကွန်ဒါနှင့်မစွမ်းနိုင်ကြကုန်သောအကုသိုလ်ကံတို့သည်ဥပရိဝိပါတိဥပရိတရား၏ချွင်ပျက်စီးခြင်းဟုခေါ်ဆိုအပ်တဲ့ဥပတိဝိပါတိတရားကိုအာဂမအစွဲပြု၍ဝိပိသန္တိအကျိုးပိကြလေကုန်၏ဣတိဤသို့လျင်တထကတောတထကတအမိရတော်မူသောဘုရားရှင်သည်ပဇာနာတိကွယ်ကွယ်ပြားပြားသိရှိတော်မူပါ၏အကယ်၍သာဥပရိတံပတ္တိနဲ့ပြည့်စုံနေမယ်ဆိုလို့ရှိရင်ဒီမကောင်းမှုအကုသိုလ်ကံတွေဟာဘယ်လိုမှအကျိုးမပေးနိုင်ဘူးဒါပေမဲ့လို့ဥပရိတံပတ္တိနဲ့မပြည့်စုံပဲဥပရိဝိပါတိနဲ့ပြည့်စုံရတဲ့အတွက်ဥပရိဝိပါတိနဲ့ပြည့်စုံမှုကိုအကြောင်းပြုပြီးတော့ဒီအကုသိုလ်ကံတွေဟာအကျိုးပေးကြတယ်တဲ့နော်နောက်တစ်ခုကံတစ်မျိုးဖွင့်ပြန်တယ်ကာလတံပတ္တိနဲ့ကာလဝိပါတိကိုအကြောင်းပြုပြီးဖွင့်ပြန်တယ်ပုဂ္ဂိုလ်တယောက်ပြုထားတဲ့မကောင်းမှုအကုသိုလ်ကံတွေကတော်တော်များများရှိနေပြီဒါပေမဲ့လို့ဒီမကောင်းမှုအကုသိုလ်ကံတွေဟာကာလတံပတ္တိမှာသာပြည့်သွားပြီးတော့ပြည့်ပြည့်စုံစုံနဲ့ကာလတံပတ္တိအချိန်ခါမှာသာလူဖြစ်ရမယ်ဆိုရင်ပေါ့လေနော်ဘယ်တော့မှဒီအကုသိုလ်ကံတွေဟာအကျိုးပေးဖို့ရအခါခွင့်မသိနိုင်ဘူးသို့တော်လဲထိုပုဂ္ဂိုလ်ကမကောင်းမှုအကုသိုလ်ကံတစ်ခုကနေပြီးတော့အကျိုးပေးဖို့ရအခါခွင့်သိလာတဲ့အတွက်ကာလဝိပတ္တိလို့ခေါ်ဆိုအပ်တဲ့မင်းစိုးမင်းကြီးများအုပ်စိုးတဲ့အချိန်ခါမှာသွားပြီးတော့လူဖြစ်ရတယ်ဒုရာဇဒုမရုံဒုမနုဿလို့ခေါ်ဆိုအပ်တဲ့ဒုစိတ်သမားတွေများပြားနေတဲ့ခေတ်အချိန်ခါကာလကြမှာသွားပြီးတော့လူဖြစ်ရပြန်လေနော်အဲဒီလိုခေတ်အခါကဘယ်လိုဟာလဲလို့မေးတော့အထူးသဖြင့်စနေတန်းအချိန်ခါကာလကိုညှို့ထားပါတယ်အဲဒီလိုကာလအလွန်ပြည့်စည်နေတဲ့10နှစ်လောက်ပဲသက်တမ်းရှိတဲ့ဒီလိုအချိန်ခါကြမှာသွားပြီးလူဖြစ်ရတဲ့အခါကျတော့စားရတဲ့အစာတွေကြည့်လိုက်လို့ရှိရင်လည်းအစီဩဇာလုံးလုံးမရှိဘူး
Asi oza masjid asa lusa dulu boleh Allah nyam sini asa lauda mau amyan thabi do thokin thochin kama saya si udhoba suraga syalu do mudwi nene phit ni bi kala wibadi phit twa le adi lo kala wibadi phit ma khit ma lu twa bi do phit bi lu phit de achin ka ja do ba phit le kala ka wibadi phit ni de atwetလူဇန်တို့ကဲ့သို့အလွန်ကျမ်းနန္တာကိုအမြတ်ဆုံးထားပြီးတော့ဇာနေရတဲ့ဖြစ်ချင်းကြောင့်ဒီပုဂ္ဂိုလ်တွေဟာသာဝနေရေးပြည်လေရေးအတွက်ဘာလုပ်ကြရတယ်လဲနော်သားကောင်များနဲ့သိတူနေတယ်သားသမင်များဟာအမတန်ကျမ်းတဲ့သိရွက်ကလေးတွေလိုက်ပြီးတော့ရှားဖွေခူးပြီးတော့စားရသလိုပဲလူသားတွေကလည်းတို့ခေတ်တို့ချင်းခါမှာအမတန်ကျမ်းနဲ့ခေါင်းပနေတဲ့အစအစာတွေကိုသာအမောများထားပြီးတော့လိုက်ပြီးတော့ရှားဖွေစားတော့နေကြရတယ်။သာသမင်နေတဲ့သိတူတဲ့ခေတ်ဖြစ်သွားပြီ။ဖြစ်သွားတဲ့အချိန်ကကြတော့ဧဝရူပေကာလေကုသလတဝိပစ္စနောကသောနတ္ထိဧဝရူပေကာလေဤကဲ့သို့သောအချိန်ကာလမျိုး၌ကုသလတကုသိုလ်တရားဤဝိပစ္စနေကဝိပစ္စနောကသောအကျုပ်ပေးဖို့ရန်အခါအခွင့်သည်နတ္ထိမရှိနိုင်တော့ပေ။ကာလကဝိပတ္တိဖြစ်နေပြီဝိပတ္တိဖြစ်နေတဲ့အတွက်ထိုအချိန်ခါမှာကုသိုလ်တရားတွေဟာအကျိုးပေးဖို့ရန်အတွက်အခါခွင့်ကိုမရနိုင်တော့ဘူးနော်အခါခွင့်ကုသိုလ်တရားတွေကအကျိုးပေးဖို့ရန်အခါခွင့်မရတဲ့အတွက်ဘာသာအကျိုးပေးမလဲလို့မေးတော့ဧကန္တအကုသလဒေဝဟောဒီဧကန္တစစ်စစ်ဧကံအဖြစ်အကုသလဒေဝအကုသိုလ်ကံဤတန်လျင်ဩကသောဝိပေသနောကသောအကျိုးပေးဖို့ရန်အခါအခွင့်သည်ဟောဒီထင်ရှားရှိ၍နေပေ၏ဧကံစစ်စစ်အဖြစ်တကယ်ကြည့်လိုက်မယ်ဆိုရင်အကုသိုလ်ကံတွေကတခုပြီးတခုအကျိုးပေးဖို့ရန်အခါအခွင့်သိနေတဲ့အချိန်ခါကြီးဖြစ်နေပြီတဲ့နော်ဒါကြောင့်ဧဝံကာလတံပတိပฏิဘာဟိတတဝိပါကံဓာတောအတ္တကွန်တနိကာလဝိပတ္တိယအာဂမဝိပိသန္တိတိပသနာတိဧဝံဤသို့လျင်ကာလတံပတိပฏิဘာဟိတတကာလတံပတိတရားကဓမ္မထအပ်သည့်အတွက်ကြောင့်ဝိပါကအကျိုးကိုဓာတုံပေးခြင်းကအတ္တကွန်တနိမစွမ်းနိုင်ကြကုန်သောအကုသိုလ်ကံတို့သည်ကာလဝိပတ္တိယံကာလဝိပတ္တိကိုအာဂမအစွဲပြု၍ဝိပိသန္တိအကျိုးပေးနိုင်ကြလေကုန်၏ဣတိဤသို့လျင်တတ္ထကတောတတ္ထကတအမိရတော်မူသောဘုရားရှင်သည်ပဇာနာတိကွယ်ကွယ်ပြားပြားသိရှိတော်မူပါ၏ကာလတံပတ္တိနဲ့သာပြည့်စုံနေခဲ့မယ်ဆိုရင်တော့ဒီအကုသိုလ်ကံဒီဟာအကျိုးပေးဖို့ရန်အခါခွင့်မသိမှာဘူးတဲ့ဒါပေမဲ့လို့ကာလဝိပတ္တိနဲ့သွားကြုံကြိတ်ခဲ့မယ်ဆိုရင်တော့ဒီအကုသိုလ်ကံဒီဟာအကျိုးပေးနိုင်တဲ့စွမ်းအားပေါ်လာတယ်ဒါကြောင့်ကာလဝိပတ္တိအခါမှာမကောင်းမှုအကုသိုလ်ကံဒီအကျိုးပေးနိုင်တဲ့စွမ်းအားရှိပုံကိုလည်းဘုရားရှင်ဒီကိုယ်ကပြပြသိရှိတော်မူတယ်ကံကံရဲ့အကျိုးကိုဘုရားဘယ်လောက်နားလည်တယ်ဆိုတာနဲ့ပတ်သက်ပြီးတော့ခွင့်ဆိုနေတာပါနော်နောက်တစ်ခုတစ်ခါဘယောဂတံပတ္တိနဲ့ဘယောဂဝိပတ္တိဖွင့်ပြန်တယ်ပုဂ္ဂိုလ်တယောက်မှာများစွာသောမကောင်းမှုအကုသိုလ်ကံတွေကရှိပြီဒါပေမဲ့လို့ဒီတတ္တဝါဟာအကယ်၍ဘယောဂတံပတ္တိလို့ခေါ်ဆိုအပ်တဲ့မင်္ဂန်နဲ့ကြိုးစားအထောက်မှုလုံလဘယောဂမှသာယက်တည်ခဲ့မယ်ဆိုရင်ထိုမကောင်းမှုအကုသိုလ်ကံတွေဒီဘယ်လိုမှအကျိုးပေးဖို့ရန်အခါခွင့်မသိနိုင်ဘူးဒါပေမဲ့လို့ဘာဖြစ်လဲသောပန္နဘယောဂဝိပါတိယံထီတောပန္နာတိပါဒာတိဟိတတအကုသလကမ္မာနိကရောတိသောပန္နထိုပုဂ္ဂိုလ်တိကဘယောဂဝိပါတိယံလုံလဘယောဂဤပျက်စီးခြင်းဘယောဂဝိပါတိ၌ထီတောယတ္တိလျက်ပါဏာတိပါဒာတိနှင့်သူတေကိုတချင်းအစရှိကုန်သောဒါကတအကုသလကမ္မာနိဆမျိုးသောအကုသိုလ်ဒုစရိုက်တရားအကုသိုလ်ကံတို့ကိုကရောတိပြုခြင်း၍နေပေ၏ဘယောဂတံပတ္တိပေါ့လေခုနကမဲ့ဖို့နိဗ္ဗာန်ရအောင်တကယ်လက်တွေ့သီလကျင့်စဉ်သမာဓိကျင့်စဉ်ပညာကျင့်စဉ်တွေကိုကြိုးစားအထောက်ခြင်းဆိုတဲ့လုံလဘယောဂနဲ့သာပြည့်စုံနေခဲ့မယ်ဆိုရင်ထိုဘယောဂတံပတ္တိမှာယက်တည်နေတဲ့ပုဂ္ဂိုလ်ကိုဒီအကုသိုလ်ကံတွေကအကျိုးပေးဖို့ရန်ဘယ်လိုမှအခါအခွင့်မသိနိုင်ဘူးဒါပေမဲ့လို့ဒီပုဂ္ဂိုလ်ကဘာဖြစ်လဲဘယောဂတံပတ္တိမှာမယက်တည်ပဲဘယောဂပျက်စီးခြင်းဆိုတဲ့ဘယောဂဝိပတ္တိမှာယက်တည်နေတယ်ဘယောဂဝိပတ္တိမှာယက်တည်တယ်ဆိုတာကဘာပြောတာလဲလို့မေးတော့သူ့သက်သက်ချင်းစတဲ့ဒီမကောင်းမှုအကုသိုလ်ဒုစရိုက်တွေကိုလက်သွတ်နဲ့လွန်ကျူးနေတယ်သူ့သက်သက်တဲ့သူပစ္စည်းမတရားယူတဲ့သူသားများတွေဖြစ်စီတယ်မူသားတွေပြောတယ်နောက်တစ်ခုဘာလို့သိလဲရင်းနေကြတယ်နောက်တစ်ခုဘာလို့သိလဲဘုန်းကြီးခဏခဏပြောကျင်နေတာဒါပဲ
Isaga Hobo, Hosaga Dibo Gonde, no? Jana Nezagari, Yore, Pinkin Nezagari, Yore, and a Bioga Nambadila, Bioga Wibadila. Oh, this is anything, a balloon, the Gogo, Bian Sensible Malula. The other day, Didemadu, the Madabuzra of Yado Afi Pui Yogi. Tu busy Mediam, you was ready, Lepoy, Yogi Bare. Tu Damia Mapiazi, the Bogori, Didema, Miaisi, the Dale Yogi Bare, Pointa, Damia Mashi. Tamim Badamiaji, Lelo Media Malula. Belu Bioga Lim, Chodan, either. Oh, the idea told me. Muda Bioji. Yazaga Hobo, Hoazaga Dibo. I looked at it. Piduna was a guntai desaga, Yojaje. Pruda was a jananezaga, Yojaje. Dampabala, Pinkin ezaga, Yojaji. Any Yojaji so that the Longayadi, the Yoga, Nambadila, Yoga, Wibadila, me, and Belufimle, Yoga, Wibadi. No? Yoga, Wibadi, Pinibi. I don't need Yoga, Wibadi, Pinny, Bogo, Babiodre. The Minando Dangi, the Warin, Yodadindi. The Minatoga, the Bogo, the whole down Kodo Kode and do the Gawagi, the Wapan you in your me at that in the Jaja Lego E. Is a Kodi of me, so Javazo, no? Yoga, Mambadi, Mayadi, the Yoga, Wibadi, Madua, Yadi, need a Bogo, Kodo Kode and the Go Halo Mibi, Mila de Tingajara, Semingo, Wabido, and Hilabi. Raza Bhugama Garanani Garidawa Gada Bedi Raza Debi Ojo Milo needed Simiendi Bhugama Garanani Miazado those and Nabado Ganjamado Garidawa Buse Gada Bedi that's a Sidonga body seeking in Jimu Demo Ilo Diakandu go that's a Jingama to the Tadam Hoku the only years those and Nabado Ganjama Suret. Yes, the Janjamudi would recommend below Pare. The Yequararo, Lende Quararo, Sadi, Dari Alum Baja, no? Any look, those and about the Ganjamari go, yes, there's a beauty and beat a Chinga Jaroma, the Drago, that's it, no? Tabajina Lelo Miro. A home yoga, Nambadi, Bahida, Dawibaga, and Dado, Adagondani. Yoga, with Badi, Agama, with his Sandi, Bazanadi, either lane. Yoga Dambadi, Badiba Hida, Yoga Dambadi, the Damita, the Edweja, Wibaga, Jogo Dado, Bejinga, Adagondani, Mazwan and Jagondo, Agundo Gando, the Yoga Wibadi, Yoga, Yesi, Jim, Yoga, Wibadi, Diago, Agama, Azabi, Wibizandi, Ajobin and Jalego, Idi either Layin, Data, Gada, Miaro Mudo, Fiajini, Bazana, Digo, Bia, Disiro, Mubabe. Yoga Nambadi Nabi only Mesology, the Yoga Nambadi Gadamitare, a Jew Biboya, a Kakwim, but they needed the Agudo Gandhi Sijare. Any Agudo Gandhi, a Gayamia Bioga, Wibadi, Correct, Bioga, Jesse, Wibadi, Diago, Miyagaman, so you know, a Jew Binangare. A Jew Binangelo, Mias Yadi. Namajo Fide, a Sindividado, the Resident as Zadado Diba, no? Again, Droha, Bayoga, Nabadi correct. Mangane, Bayoga, Mayadi Game, so ye Yakin so that the Magone, a Jodigo, Yashibamana, Mayasi. As in the Viraga, nothing can I go about the Biziga, Bodinia, and Yashibo, and Barmi Pini, the Dragon to Pipare. Gababa, nothing said, dining Barmi Pig, be fit, longer than Nagabaga. You are going to Mafia alone on the Yanu Fogaraga, Saviro. Bayoga, Wibadi, no? Bayoga, the alligator, yes, he was. The Bayoga, Wibadi go and take a mirror, now so Biashi, Jamon Simbiro, that chain. Manga, they go in so dead. Bayoga said the Tabido, Jasibian, Jasila, she did up by Yoga, Yoga. She did a Yoga and Yaga, but Jamel Mirror, Kabati, the Digabati, the Yuga, Yaga, Baluma, Jutna, Lunan, and Saha, she would. Again, Yamboli, the web, she did as Zadada Gojilaba. The web did as Zadada, the Bioga, Nambadina, Bizon Gamer, so you do a lot of the men, Punya and Digam. Pelo Bioga, Nambadi, Mirror.
သူသက်တချင်းအစရှိတဲ့ဒီဒုစရိုက်တွေကိုသူကရှောင်ကျင်တဲ့သူတော်ကောင်းတူတော်ဖြစ်ခဲ့မယ်ဆိုရင်ပေါ့နော်ဘုရားရှင်ထံကိုသွားပြီးတော့သာမညဖလသုတ်တံကိုနာကြတဲ့အခါသာမညဖလသုတ်တံဒေသနာတော်ပြီးဆုံးတဲ့အချိန်ကမှသောတပတ္တိမညာဘုံညာတည်လိမ့်မယ်လို့ဘုရားရှင်ကိုရောတိုင်းကထုတ်ပေါ်ဟောထားတယ်ဒီနိုင်တဲ့အကြောင်းလေးတွေသူ့မှာရှိပါတယ်နော်ဘာကမဲတော်ဖြစ်တဲ့ဗိမိဒါရမင်းကြီးကိုတပ်ဖြတ်ပြီးပြီတပ်ဖြတ်ပြီးတဲ့အချိန်ခါကျတော့မှနောင်တတွေသိရနေတယ်နောင်တတွေသိရနေတဲ့အချိန်ခါကျတော့အဲ့လိုကလည်းမပြောဘူးစားလို့ကလည်းမဝင်ထိုအချိန်ကမှမိခဲ့သောသမဏဗျမဏတွေကိုချင်းကပ်ခဲ့မယ်ဆိုရင်ချမ်းသာဒုက္ခရရှိနိုင်ပါမလဲဒီလိုသူကစဉ်းစားတယ်သူစဉ်းစားတဲ့နေ့ကတော့တသမုံလပြည့်နေ့ညဖြစ်ပါတယ်လကလည်းအလွန်သာနေတဲ့ညအဲ့ဒီညမှာနောက်ဆုံးတော့မူကြီးမယာတွေကလည်းမိမိတို့ထင်းသလိုမြင်သလိုအကြံဉာဏ်ပေးကြပါတယ်နောက်ဆုံးဆရာဇီဝကကတော့ဘုရားရှင်ဖုံးမြော်ကြောဖို့ရန်အတွက်အကြံဉာဏ်ပေးလိုက်တဲ့အချိန်ခါမှာဆရာဇီဝကရဲ့စကားနတ်ထောင်ပြီးတော့မြတ်စွာဘုရားကိုသွားပြီးတော့ဖုံးမြော်ကြောပါတယ်ထိုချိန်ကမှာဘုရားရှင်ကလည်းဇီဝကဆောက်လို့လှူဒန်းထားတဲ့ဇီဝကတည့်ရဲ့ဥယျာဉ်မှာပဲသတင်းသုံးစံနေတော်မူခဲ့ဖြစ်ပါတယ်အဲ့တော့ဒီဇီဝကတည့်ရဲ့ဥယျာဉ်တည်ရှိရာကျောင်းတဲ့အတွင်းသို့ရောက်ရှိတဲ့အချိန်ခါကျတော့1250တော့တန်ဃာတော်ကြီးခုလိုညအခါပဲအကြတန်လေးတောင်မကြရဘူးခြိဆက်တန်တောင်မကြရဘူးငြိမ်ပြီးတော့နေလိုက်တယ်ဒီထဲမှာသိကျင်လို့သွားတယ်ဟိုစွမ်းကြောင်းမှာကွက်ကွက်လှုပ်တဲ့ပုံစံမျိုးမဟုတ်ဘူးအဲ့ဒါမျိုးတယောက်မှမရှိဘူးသူကငြိမ်ပြီးတော့ဘုရားဘက်ကိုတားဆွပြီးတော့တရားထိုင်နေကြတယ်ကြီးညိုပဲကောင်းလိုက်တာနော်ဘုန်းကြီးကတော့အဲ့ဒါမျိုးသိကြီးညိုတာပဲဒီကကြီးတွေငွေကြီးမကြီးညိုဘူးလားဒီလက်ရှင်တွေကမကြီးညိုကြဘူးလားရကြသမောအကုန်လုံးဘုန်းကြီးစောင်းပြောနေတာမဟုတ်ဘူးနော်တဲ့ပြောတာပါတဲ့ပြောတာပါဒီတော့သူကြီးညိုတာကအကြောင်းရှိပါတယ်သူ့မှာသားလေးမွေးထားတယ်အဲ့ဒီသားယရဏလေးဒီဟန်ဒီလို့သာကာယကံငြိမ်းသက်မှုဝစီကံငြိမ်းသက်မှုမနောကံငြိမ်းသက်မှုကာယကံစောင့်သိမှုဝစီကံစောင့်သိမှုမနောကံစောင့်သိမှုသာရှိကြရင်တော့သိကောင်းမယ်ဘာဖြစ်လို့လဲသားလေးကိုသူသိချစ်တယ်သိချစ်တဲ့ဒီသားလေးဟာသူ့ကိုဒီနေ့ပြန်တတ်လိမ့်မယ်ဆိုတဲ့စိုးရင်မှုတွေကလည်းမကင်းဖြစ်တယ်အဲဒီစိုးရင်မှုတွေကလှုပ်ဆော်နေတဲ့အတွက်ဒီသားလေးဟာဒီဟန်တော်တွေလိုငြိမ်သက်တဲ့တည်ကြည်တဲ့အိန္ဒြေရှိတဲ့သားတော်လေးတူဖြစ်ခဲ့မယ်ဆိုရင်တော့သိကောင်းမယ်ဆိုတဲ့ဒီအကြံဉာဏ်ဖြစ်နေအဲ့ဒီအကြံလေးဖြစ်ပြီးတဲ့နောက်ပိုင်းဆိုကြပါစို့ဘုရားရှင်ကလည်းဒီအကြံစီတွေသိတဲ့အတွက်သူ့ကိုမေးခွန်းလေးတွေမေးပြီးတော့အလဘတန်လဘစကားပြောပြီးတဲ့အခါသူကဗန်မေးတယ်မြတ်စွာဘုရားတပည့်တော်ဟာသာသနာ့ဘုံသို့ဝင်ရောက်ပြီးရှင်ပြုခြင်းတည်းဟူသောအကြောင်းကြောင့်နောင်တမလွန်လောကမှာရရှိမယ့်အကျိုးတရားတွေကိုတပည့်တော်မသိကျင်ဘူးဗျာတပည့်တော်သိကျင်တာကသာသနာ့ဘုံဝင်ရောက်ပြီးရှင်ပြုလိုက်တော့ဒီပြစ္ဆုတ်ဘဝမှာပဲဘယ်ပုံဘယ်ပန်းဘယ်နည်းလားအဖြစ်ဘလောက်ကောင်းမွန်တဲ့ဘလောက်အစဉ်တန်းမြင်မနေတဲ့အကျိုးတရားတွေကိုရရှိတယ်ဆိုတာတပည့်တော်သိကျင်ပါတယ်ဟောဒီမေကွန်းကိုသူကမေးတာဒီမေကွန်းလေးကိုမေးနိုင်တဲ့ဒီပုဂ္ဂိုလ်ဟာတိုင်းပြည်အုပ်ချုပ်နေတဲ့ပုဂ္ဂိုလ်လည်းဖြစ်ပါတယ်နော်နောက်တစ်ခုကဒီမေကွန်းလုံးမျိုးကိုသူမေးနေတာဟာသူ့ရဲ့ဉာဏ်ဤအစဉ်အတန်းကိုလှမ်းကြည့်မယ်ဆိုရင်လည်းကြည့်လို့မရနိုင်ဘူးလားရနိုင်ပါတယ်သူဟာကျွတ်တန်းဝင်နေတဲ့စွမ်းအားရှိတယ်ကျွတ်တန်းဝင်နေတဲ့စွမ်းအားရှိတယ်သူတော်ကောင်းတူဖြစ်ပါတယ်အဲ့ဒီမေကွန်းကိုမြတ်စွာဘုရားကလည်းဖြေတဲ့အခါမှာလွယ်လွယ်နဲ့တော့အဖြေမပေးပါဘူးကဲသင်္တကာတော်ဟာဒီမေကွန်းကိုတခြားသမဏဗျမဏအမိရနေတဲ့ပုဂ္ဂိုလ်တွေကိုချင်းကပ်ပြီးမေးဘူးပါသလားမေးဘူးတဲ့အကြောင်းကိုသူကပြန်ပြီးလျှောက်ထားတယ်ကဲမေးဘူးရဆိုလို့ရှိရင်ထိုသမဏဗျမဏပုဂ္ဂိုလ်တွေကဘယ်လိုဖြေတယ်ဆိုတဲ့အဖြေကိုသင်ပြန်ပြီးတော့ပြောမပြနိုင်ဘူးလားဘုရားရှင်ကဲ့သို့သောပုဂ္ဂိုလ်ရဲ့ရှင်းမမှာတပည့်တော်ပြန်ပြီးပြောပြဖို့ရအတွက်ဝန်မလေးပါဘူးဗျာဆိုပြီးတော့သူမေးတဲ့အမေးပြန်ဖြေတဲ့အဖြေ6မျိုးရှိပါတယ်နော်ဆရာကြီး6ဦးပုရဏကတ္တဗအစရှိတဲ့ခိုင်းဆရာကြီး6ဦးကိုသူချင်းကပ်ပြီးမေးခဲ့ပုံဒီဆရာကြီးတွေကဖြေဆိုခဲ့ပုံတွေကိုသူကအကုန်လုံးပြန်ပြောတယ်ဘုန်းကြီးကနေပြီးတော့ပြောလိုက်တယ်ဘုန်းကဘုန်းကြီးဘာပြောသွားလဲလို့ငါမေ့နေတယ်ဘာပြောတယ်ဒီပုံစံမျိုးဟုတ်သလားမဟုတ်ဘူးဒါကြောင့်သူ့ရဲ့ဉာဏ်သွားကိုကြည့်လိုက်ရင်ဘုန်းကြီးကပြောတာကတခါမေးလိုက်တယ်တခါဖြေလိုက်တယ်ဖြေလိုက်တာနဲ့ချက်ချင်းအကုန်လုံးမှတ်မိတယ်ဘုရားကိုသိကြကြကြနာနာတယောက်ထားနိုင်နေဆိုတော့သူ့ရဲ့ဉာဏ်အရေးအသွားဟာတော်တော်လေးအဆင့်မြင့်နေပြီဆိုတာမှန်းလို့မရဘူးလားမှန်းလို့ရနေတယ်အဲ့ဒီမှာသူကနောက်ဆုံးဘိတ်သူကမေကွန်းနေမှာ
ပြန်ပြီးဖြေတဲ့အခါမှာဘုရားရှင်ကသူလျှောက်ထားတဲ့စကားလေးတစ်ခုရှိတယ်ဘုရားရှင်ကအဲ့ဒီပုဂ္ဂိုလ်ရဲ့အဖြေကိုသင်ဘယ်လိုသဘောရတယ်လဲလို့မေးလိုက်တဲ့အခါမှာသူပြန်ဖြေတဲ့စကားလေးကတပည့်တော်ကအိမ်ပေးနေသည့်အကြောင်းကိုမေးတယ်ပြသူတို့ကတောင်းပေးနေသည့်အကြောင်းကိုပြောတယ်တပည့်တော်ကတောင်းပေးနေသည့်ရဲ့အကြောင်းကိုမေးလိုက်ရင်သူတို့ကအိမ်ပေးနေသည့်ရဲ့အကြောင်းကိုဖြေတတ်တဲ့သိတူနေတယ်တပည့်တော်သိကျင်တဲ့အမေးကတခြားသူတို့ဖြေတဲ့အဖြေကတခြားဖြစ်နေပါတယ်စသဖြင့်သူကပြန်ပြီးလျှောက်ထားတယ်အဲ့ဒီခါကျတော့မှဘုရားရှင်ကအရဟတဖို့ကသီလကျင့်စဉ်သမာဓိကျင့်စဉ်ပညာကျင့်စဉ်တွေကိုအစဉ်စဉ်သာသနာပေါ်မှာဝင်ရောက်ပြီးရှင်းပြလို့ရရှိနိုင်တဲ့အရဟတဖို့ကအကျိုးတရားတွေကိုအစဉ်စဉ်ဟောပေးပါတယ်သုတ်တန်အမတန်ရှိပါတယ်နော်အဲ့ဒီစီလျက်လာတဲ့သုတ်တန်ကြီးဟောပြီးတဲ့အချိန်ခါမှာသူသိဝမ်းသာသွားတယ်တရဏဂုံနဲ့တည်သွားပါတယ်ဘုဒ္ဓရှင်လူသားတွေမှာဘုရားကိုကြီးညိုတဲ့ပုဂ္ဂိုလ်တွေထဲမှာရွေးထုတ်လိုက်မယ်ဆိုရင်သူဟာထိတ်တန့်နံပါတ်1ပုဂ္ဂိုလ်ဖြစ်သွားတယ်သူ့လောက်ဘုရားကိုကြီးညိုတဲ့ပုဂ္ဂိုလ်တူမှမရှိဘူးလို့ဆိုတယ်ဘာဖြစ်လို့လဲဆိုတော့ဘုရားရှင်ပြိဋိဘံစံတဲ့အခါသူ့ကိုမပြောရဲဘူးပြောလိုက်ရင်သူသေသွားတော့မယ်ဆိုတာသိဒီပြိဋိထဲမှာဘုရားပြိဋိဘံစံလို့သိမဲ့ပုဂ္ဂိုလ်ဘယ်နှယောက်လုံးမရှိလဲဟမ်မရှိပါဘူးကြီးညိုပုံချင်းကြွာတာပြောတာပါနော်အဲဒီမှာသူကဘာလို့ရတယ်လဲဆိုတော့သတုမရုတွင်းကြီးတွေတူးရတယ်သတုမရုတွင်းကြီးတွေတူးပြီးတော့အဲ့ဒီတွင်းကြီးတွေတူးပြီးတော့တွင်းထဲမှာသတုမရုတွေအပြစ်ထည့်ပြီးတဲ့အခါကျတော့မှအရှင်မင်းကြီးကိုတဏှုတင်ဖို့ရန်အတွက်စကားတွေရှိနေတယ်ဒါကြောင့်အရှင်မင်းကြီးဒီအတိုင်းဒီတဏှုတင်မဲ့စကားကိုနိုင်လို့တော့မဖြစ်ဘူးဒီသတုမရုတွင်းနဲ့ဆင်းမှဖြစ်မယ်ဆိုပြီးတော့မူကြီးမရတွေကလျှောက်ထားကြတယ်အဲ့ဒီခါမှာသတုမရုတွင်းကြီးတွေဆင်းသူ့ကိုချပြီးတဲ့အချိန်ကကျတော့မှမြတ်စွာဘုရားပြိဋိဘံစံပြီးဖြစ်တဲ့အကြောင်းလျှောက်ထားအခိုးတွေချက်ချင်းထောင်းထွက်လာနောက်တစ်ရင်ပြောင်းပြီးတော့ခမျက်နှာချအကယ်၍သာဒီတိုင်းသာရှောက်လိုက်မယ်ဆိုရင်တဏှုတင်လိုက်မယ်ဆိုရင်သူကချက်ချင်းပြေးသွားမယ်ဒီလောက်အထိဘုရားကိုကြီးညိုတယ်နော်အဲ့ဒီကြီးညိုတဲ့ဒီကုသိုလ်စေတနာတွေဟာသူ့မှာထင်ရှားရှိနေပါတယ်သုံးချိန်တိုင်းနဲ့အဲ့ဒီတည်းမှာလျှောက်ထားရတယ်သုံးချိန်တိုင်းနဲ့မေ့သွားတယ်အခိုးတွေထောင်းထွက်လာတယ်ဒီလောက်အထိဘုရားရှင်ကိုကြီးညိုတယ်အဲ့ဒါလောက်ကြီးညိုနေတဲ့တရားတရားရှိတဲ့ဒီလိုပုဂ္ဂိုလ်တူဟာသူကဘာဖြစ်လဲဘယောကတံပတ္တိလို့ခေါ်ဆိုအပ်တဲ့နော်သီလကျင့်စဉ်ကိုတကယ်ဖြစ်ခြင်းနဲ့သမာဓိကျင့်စဉ်ကိုတကယ်ဖြစ်ခြင်းနဲ့ပညာကျင့်စဉ်ကိုတကယ်ဖြစ်ခြင်းနဲ့ဘယောကမှသာယက်တည်ခဲ့မယ်ဘယောကနဲ့ပြည့်စုံမှုမှသာယက်တည်ခဲ့မယ်ဆိုရင်ထိုတာမညဖလားသုတ်တံဒေသနာတော်ပြည့်စုံတဲ့အချိန်ခါမှာသောတပတ္တိမညာပူညာဆိုင်နိုင်တယ်ဒါပေမဲ့လို့ထိုအချိန်ကမှပြောကတံပတ္တိကချိုးတက်ခဲ့ပြီးပြီဖာကမဲတော်ဖြစ်တဲ့ဗိမိသရမင်းကြီးကိုတပ်ဖြတ်ခဲ့ပြီးပြီဒီအကုသိုလ်ကံကတားမြစ်ထားတဲ့အတွက်ဘယောကတံပတ္တိ